Okay TBH Labs နဲ့ကြိုဆိုပါရစေအခုခင်ဗျားတို့ဒီဗီဒီယိုကိုကြည့်နေတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်ကလူပြိုလူလူတရားမဟုတ်တော့ဘူးဗျအိမ်အောင်ကြသွားပြီပေါ့နော်ဆိုတော့ကျွန်တော်အခုဒီဗီဒီယိုကိုအိမ်အောင်မကြခင်ညလေးမှာကျွန်တော်ရိုက်လိုက်တယ်စဉ်းစားမိတာတစ်ခုပေါ့နော်ကျွန်တော်တို့ဒီအရွယ်ယောက်ျားလေးတွေတော်တော်များများ tech ဘက်ကိုစိတ်ဝင်စားတဲ့သူများတယ်ခင်ဗျာဒီဗီဒီယိုကြည့်နေရဆိုလို့ရှိရင်လည်း tech ကိုစိတ်ဝင်စားတဲ့သူမို့လို့ကြည့်နေတာဖြစ်လိမ့်မယ်ယောက်ျားလေးတွေရဲ့တော်တော်လေးကြီးမားတဲ့ဘဝအစိတ်ပိုင်းတစ်ခုပေါ့ဒါပေမဲ့ယောက်ျားလေးတွေကလူပြိုလူလွတ်เนาะတယောက်တည်းနေရတဲ့အချိန်နဲ့အိမ်အောင်ကျသွားပြီးလို့နှစ်ယောက်တူတူနေရတဲ့အချိန်မှာ lifestyle တွေကမတူတော့ဘူးအဲ့လို lifestyle တွေမတူတော့တဲ့အချိန်မှာအိမ်အောင်ကျတဲ့ယောက်ျားလေးတွေအတွက်အသုံးဝင်မဲ့ Tech Gadget လေးတွေအဲ့ဒါလေးတွေအကြောင်းကိုကျွန်တော်ပြောပြမယ် Okay ပထမဦးဆုံး lifestyle အပြောင်းအလဲကအရင်လိုအားရမနေတော့တာပဲဆိုတော့အသက်အရွယ်လေးတွေရပြီးအိမ်အောင်လေးလေးကြပြီဆိုတော့တော်တော်များများအလုံးနဲ့ဂိုင်နေဖြစ်နေပြီဆိုတော့ game ကိုအိမ်မှာထိုင်ပြီးတော့ကြနမဆော့နိုင်တော့ဘူးအိမ်မှာ RTX 4090နဲ့ဘလောက်ကျန်းတဲ့ PC ပဲဆင်ထားအဲ့ဒီကွန်ပျူတာရှေ့မှာထိုင်ဖို့ကိုအချိန်ကတိတ်မပေးတော့ဆိုတော့ gamer တွေအတွက်ပေါ့နော် game ဆော့ရတာကိုလည်းကြိုက်တယ်ကျွန်တော်တို့မျိုးလက်နှစ်ချောင်း game လည်းမကြိုက်ဘူးဒါပေမဲ့လည်း game ဆော့ရတာအချိန်မပေးနိုင်ဘူးဆိုတဲ့သူတွေအတွက်ကိုကျွန်တော် recommend ပေးချင်တာနှစ်ခုရှိတယ်သုံးခုလို့လည်းပြောလို့ရတယ်အဲ့ဒါ Steam Deck နဲ့ Nintendo Switch နဲ့ဘာဖြစ်လို့ဒီနှစ်ခုလဲဆိုတော့ဒီကောင်တွေက portable ဖြစ်တယ် portable ဖြစ်တယ်ဆိုတာကိုကဟိုသွားတိုင်းယူသွားဒီသွားတိုင်းယူသွားကိုနဲ့အမြဲထက်ချက်မကွာဆောင်းထားပြီးတော့အမြဲတမ်းဆောက်နေရမယ်လို့ဆိုလိုချင်တာမဟုတ်ဘူးဒါပေမဲ့ Steam Deck လေးကကိုယ့်ရဲ့ဇပွဲကုံလေးဒါမှမဟုတ်ကိုယ့်ရဲ့ sofa လေးမှာတင်ထားလိုက်တယ်ဆိုလို့ရှိရင်ဘာပဲပြောအချိန်အများကြီး commit လုပ်စီဟာမလိုဘဲနဲ့ game တစ်ခုကိုမြန်မြန်ဆန်ဆန်ဆော့လိုက်လို့ရတယ်ဒီနေရာမှာကိုကဘာကြိုက်တတ်တာလဲပေါ့မူတည်တယ်ပေါ့နော် gamer တွေထဲမှာမျိုးစားတွေကမတူဘူးကိုကြိုက်တတ်တဲ့ပုံစံချင်းတွေကမတူဘူး console game တွေကြိုက်တယ် Nintendo ကထုတ်တဲ့ Mario တို့ Zelda တို့အဲ့လိုမျိုး exclusive title တွေကိုကြိုက်တယ်ဆိုလို့ရှိရင်တော့ obvious ဖြစ်တယ် Nintendo Switch ပဲဒါမှမဟုတ် PC game တွေကိုဆော့ရတာကြိုက်တယ်ဆိုလို့ရှိရင်ကြတော့ရွေးချယ်စရာနှစ်မျိုးရှိတယ် Steam Deck နဲ့အခုအသစ်ထွက်တဲ့ ROG Ally နဲ့ Indie game တွေကိုပို့ဆော့တဲ့သူဆိုလို့ရှိရင်ကတော့ကျွန်တော်က Steam Deck ကိုပို့အားပေးသေးတယ်ဘာဖြစ်လို့လဲဆိုတာကို ROG Ally review မှာကျွန်တော်ထပ်ပြောပြမယ်အသေးစိတ်ပေါ့နော်ဒါလေးလာမယ်ဆိုတော့ဒါကတော့ဟို game ကိုလည်းယူသွတ်တယ်ဆော့ရလဲဆော့ခြင်းနဲ့အချိန်ကလည်းမပေးနိုင်တော့ဘူးဆိုတဲ့သူတွေအတွက်ပြောပြတာပေါ့နော်နောက်ထပ် Tech Gadget တစ်ခုကနှစ်ချက်နှစ်ယောက်အတူတူနေပြီဆိုလို့ရှိရင်တစ်ချိန်လုံးစပီကာကြီးအတန်တပြဲပြဲနဲ့နားထောင်နေလို့ရှိရင်ကို့မိမဘယ်ကြည်ပြူပါမလဲဟုတ်တယ်မလားမိမကြည်ပြူဖို့လိုတယ်ဆိုတော့နှစ်ချက်လေးတက်ပြီးတော့နားထောင်ပေါ့နော်ကိုလူတို့ဆိုတော့ဒီနေရာမှာကျွန်တော်ကဘာလို့အဓိကပြောချင်လဲဆိုတော့ noise cancellation ကိုအဓိကပြောချင်တယ် noise cancellation ကောင်းတဲ့နှစ်ချက်ရှိဖို့လိုတယ် noise cancellation ကောင်းတယ်ဆိုတာမှာနှစ်မျိုးရှိတယ်တချို့က noise cancellation ပဲကောင်းတာတချို့က transparency mode ပါကောင်းတာစဉ်းစားကြည့်ဗျာလွယ်လေးနော်အိမ်ကမိမအတန်ကိုမကြားချင်ဘူးဆိုလို့ရှိရင် noise cancellation ကောင်းတာဝယ်နော်မိမရဲ့အတန်လေးကချိုးမိန်နေတာပဲကျွန်တော်လိုပေါ့နော်မိမကိုလည်းချစ်တယ်သိရမလားသူကယောက်ျားရေးလို့ခေါ်လိုက်တဲ့ဟာကိုမကြားလိုက်မှာကိုစိုးရိမ်တဲ့သူတွေအတွက်ကကြတော့ transparency mode ကောင်းတာကိုလိုအပ်တယ်ဆိုတော့ကျွန်တော်လိုမျိုးမိမချစ်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ AirPods Max ကိုကျွန်တော် recommend ပေးခြင်းတယ်တော်တော်များများသောသူတွေကိုကျွန်တော် AirPods Max ကို recommend မပေးဘူးဘာလို့လဲဆိုတော့ဈေးလည်းကြီးတယ်လေးလည်းလေးတယ်အတန်ကလည်းအကောင်းဆုံးထဲမှာမပါဘူးဒါပေမဲ့ AirPods Max ရဲ့ဒီ transparency mode ကိုဘယ်သူမှမရှင်းနိုင်ဘူး AirPods Max ကိုကျွန်တော်အပြင်မှာသုံးတာထက်အိမ်မှာသုံးတာပုံများတယ်သူရဲ့ transparency mode ကတတ်ထားလိုက်လို့ရှိရင်အပြင်ကလူပြောနေတာလဲအကုန်အပြေးဝကြားရတယ်လို့အပြင်ကတဘာဝနဲ့လည်းအရင်နီးစက်တယ်ဗျာဆိုတော့ကိုဘသာကိုလေးလဲသူ့ကိုလည်းအနှောက်အယှက်မပေးချင်ဘူးပေါ့နော် content တစ်ခုခုကိုကြည့်တဲ့အခါရုပ်ရှင်တွေဗီဒီယိုတွေကြည့်တဲ့အခါမှာသူ့ကိုလည်းအနှောက်အယှက်မပေးချင်ဘူးသူခေါ်တာလေးကိုလည်းမလွတ်သွားစေချင်ဘူးဆိုလို့ရှိရင်ဒီကောင်ကောင်းကောင်းကြီး recommend ပေးတယ်ဒါကိုတွေ့နော်အင်းရမိမတမ်းကြားချင်ဘူးဆိုတဲ့သူတွေကတော့တမျိုးပေါ့ဗျာသိလားအဲ့အတွက်ကကြတော့ကျွန်တော်မပြောပြတတ်ဘူးကျွန်တော်ကအလိုလိုမဟုတ်လို့အဲ့လေ Okay နောက်တစ်ခုအိမ်အောင်ကြသွားလို့ရှိရင်အရင်တုန်းကလိုအပ်တယ်လို့မထင်ထားဘဲနဲ့လိုအပ်လာတဲ့အရာတစ်ခုရှိတယ်အဲ့ဒါ TV ကျွန်တော်တို့ဆယ်ကျော်သက်အရွယ်တွေမှာเนาะကျောင်းသားဘဝတွေမှာတော်တော်များများ TV ဆိုတာမလိုဘူး TV လဲကြီးကြတဲ့သူတိတ်မရှိတော့ဘူးလို့ထင်တယ်အခုဒီခေတ်မှာလေဒါပေမဲ့အိမ်ခွဲနေပြီเนาะမိဘတွေနဲ့အိမ်ခွဲနေပြီကိုမိမနဲ့နှစ်ယောက်တည်းပဲနေမယ်ဆိုလို့ရှိရင်ကြတော့ TV လေးတစ်လုံးကတော့ရှိတင်တယ်လို့ကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုတော့ TV ဆိုတာအတူတူ enjoy လုပ်ရတဲ့အရာဒီလား
ဖုန်းနဲ့ကြည့်လို့မရဘူးလားမဟုတ်ဘူးရတယ်ဒါပေမဲ့နှစ်ယောက်တူတူကြည့်မယ်ဆိုလို့ရှိရင်လက်ညောင်းနဲ့ဇက်ညောင်းနဲ့ဗျာသိလား laptop တွေဘာတွေကလည်းအဲ့လောက်အဆင်မပြေဘူးအဆင်ပြေဆုံးက TV ဒီနေရာမှာ TV ကအရန်ကြီး quality ကောင်းစရာမလိုဘူးเนาะဟို HDR ရမှ OLED ဖြစ်မှအဲ့လိုမျိုးတွေမဟုတ်ဘူး Smart TV ဖြစ်မှအဲ့လိုမျိုးမလိုဘူး TV ဖြစ်နေရင်ကိုအဆင်ပြေပြီဆိုတော့ဒီဗီဒီယိုကိုတင်ပြီးတော့မကြခင်ပေါ့နော်9ရက်6ရက်လောက်အတွင်းမှာပဲဖြစ်မယ်ထင်တယ်ကျွန်တော် TV showcase လေးတင်ပေးဖို့ရှိတယ်နှလုံးရှိတယ်လို့လို့ဆို Okay နောက်ဆုံးတစ်ခုဒါတော့ကိုလိုချင်တာကိုပြောတာဖြစ်သွားပြီအဓိပ္ပာယ်တော့သိရှိမယ်လို့မထင်ဘူးဒါပေမဲ့ကျွန်တော်ရှင်းပြမယ် Apple Vision Pro ဟုတ်တယ်ဗျာဘာလို့လဲဆို Apple Vision Pro နဲ့ဆိုလို့ရှိရင်နော်ကိုယ့်ရဲ့မိမကိုလည်းအနောက်ချက်မပေးတော့ဘူးနော်ကိုကြည့်နေတဲ့ဟာတွေကိုအလုံးလုံးနေတဲ့ဟာတွေအဲ့ဒါတွေကိုscreen ကြီးတွေဖွင့်ထား white တွေလှုပ်ထားတည်မလားအဲ့လိုမျိုးကြီးတွေမဖြစ်တော့ဘူးဥမာထားပါတော့ညဘက်အိတ်တယ် तू ကမီးမှောင်မှအိတ်တက်တယ်ဆိုလို့ရှိရင်လေ तू ကဘေးမှာအိတ်နေကို headset လေးနဲ့ကိုတခြား headset တွေနဲ့အဆင်မပြေဘူးလားလို့မေးကောင်းမေးလိမ့်မယ်အဆင်မပြေဘူးဘာဖြစ်လို့လဲဆိုတော့တခြား headset တွေက pass through လောက်မကောင်းဘူးလေဒီလားဟိုအပြင်လောကနဲ့အဆက်အသွယ်ပြတ်တယ်ဗျာဆိုတော့ကျွန်တော်ရှေ့တုန်းကပြောခဲ့သလိုပဲမိမကိုချစ်တာ哦ဆိုတော့မိမလာခေါ်လို့ရှိရင်မိမဘေးနားလေးလာလို့ရှိရင်သူ့မျက်နှာလေးကိုလည်းမြင်ကျင်သေးတယ်အဲ့ဒီခါကျတော့အခုလိုမျိုး feature မျိုးပါမှကိုအဆင်ပြေမှာနော်အဲ့ဒါကြောင့်မို့လို့ Apple Vision Pro ကိုဝယ်မှာတခြားကြောင့်မဟုတ်ဘူးဒါခင်ဗျားတို့ပြောတာမဟုတ်ဘူးဒါကျွန်တော်မိမကိုကျွန်တော်ပြောတာ Okay ဆိုတော့လောလောလတ်လတ်အိမ်အောင်ကြထားတဲ့သူတွေရောအိမ်အောင်ကြတော့မယ်ဆိုတဲ့သူတွေရောဒါမှမဟုတ်နော်အိမ်အောင်မပြောနဲ့ရီးစားတောင်မူးလို့ရှူစရာမရှိဘူးဆိုတော့ကိုယ့်ရဲ့ border တွေရောဒီဗီဒီယိုကိုအသုံးဝင်လိမ့်မယ်လို့မျှော်လင့်ပါတယ်အနည်းဆုံးတော့ကို့မှာယူစရာမိမမရှိရင်တော့မှလက်ဖွဲ့လို့ရတယ်လေကျွန်တော်ပြောတဲ့ပစ္စည်းလေးတွေနဲ့ဒီတိုင်းရှောက်ပြောတာနော်လက်ဖွဲ့လို့ခြင်းလို့ရှောက်ပြောနေတာမဟုတ်ဘာမှလက်မဖွဲ့နဲ့ဘယ်သူမှလည်းမဖက်ဘူး Okay ဆိုတော့ခင်ဗျားတို့ရောကျွန်တော်ဒီနေ့ပြောလိုက်တဲ့အထဲမှာဘာတွေကိုသဘောတူလဲဘာတွေကိုသဘောမတူဘူးလဲကျွန်တော်ပြောဖို့ကြံခဲ့တဲ့ခင်ဗျားတို့မျက်စိထဲမှာအတွေးထဲမှာပေါ်လာတဲ့တခြား Tech Gadget တွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့